ကရင်ပြည်နယ်အစိုးရအဖွဲ့လူမှုရေးဝန်ကြီးဟောင်းဒေါက်တာတင်ဝင်းကျော်ဟာသူကိုယ်တိုင်သူ့ရဲ့ဘယ်ဘက်လက်ကောက်ဝတ်သွေးလွှတ်ကြောကိုဖျက်တောက်ပြီးအဆုံးစီရင်ခဲ့တဲ့အတွက်အောက်တိုဘာလ23ရက်နေ့ကသွေးလွန်ပြီးသေဆုံးခဲ့ပါတယ်။လူမှုရေးဝန်ကြီးဟောင်းဒေါက်တာတင်ဝင်းကျော်ဟာအောက်တိုဘာလ22ရက်နေ့ညနေပိုင်းကဇနီးဖြစ်သူရောဘာဂျန်သွားနေတဲ့အချိန်မှာခွဲစိတ်ခံသုံးကတ်ကြီးနဲ့ဘယ်ဘက်လက်ကောက်ဝတ်သွေးလွှတ်ကြောကိုဖျက်တောက်ပြီးတော့ကိုယ့်ဘက်သားကိုအဆုံးစီရင်ခဲ့ပေမဲ့ဆေးရုံရောက်မှသေဆုံးသွားခဲ့တာပါ။စနီးဖြစ်သူပြန်လာတဲ့အချိန်မှာသွေးလွန်နေပြီးဆေးရုံပို့တဲ့အချိန်မှာနှလုံးခုန်လုံးကနည်းနည်းလေးပဲရှိတော့တာကြောင့်မကြခင်မှာပဲဆုံးသွားတယ်လို့ကရင်ပြည်နယ်အစိုးရအဖွဲ့ပအိုတိုင်းရင်းသားလူမျိုးရေးရဝန်ကြီးကပြောပါတယ်။လူမှုရေးဝန်ကြီးဟောင်းဒေါက်တာတင်ဝင်းကျော်ဟာဦးလန်းချောင်းဆိုင်ရာခွဲစိတ်ကုသမှုခံယူထားသူဖြစ်ပြီး2019ခုနှစ်ဇွန်လကနိုင်ငံတော်သမ္မတရဲ့ခွင့်ပြုချက်နဲ့လူမှုရေးဝန်ကြီးတာဝန်ကနေအနားယူခဲ့သူဖြစ်ပါတယ်။ဒေါက်တာတင်ဝင်းကျော်ဟာ2015ခုနှစ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုယ်စားလှယ်အဖြစ်နဲ့လှိုင်းပွဲမြို့နယ်မဲဆန္ဒနယ်အမှတ်1ကနေအနိုင်ရရှိခဲ့တဲ့ကိုယ်စားလှယ်တဦးဖြစ်ပါတယ်။ကွယ်လွန်ချိန်မှာတော့ဇနီးနဲ့အတူသားတဦးသမီးတဦးကြံရှိခဲ့ပါတယ်ရှင်။